ဒီနေ့ဗီဒီယိုလေးက Python Django နဲ့ web application ပြုလုပ်တဲ့နည်းပဲဖြစ်ပါတယ်ကုတ်တွင်း KK ကိုကနေလည်းပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကကိုကိုပါအရင်ဆုံးကျွန်တော်ဒီ project ဒီဗီဒီယိုမှာဘာလုပ်မလဲဆိုလို့ရှိရင် Django ရဲ့ official Django ရဲ့ official documentation အတိုင်းသူရဲ့ app ကိုလုပ်မှာဖြစ်ပါတယ် Django ရဲ့ official tutorial အတိုင်းလုပ်သွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ command prompt ကိုသွားပါ command prompt သွားပြီးတော့ command prompt သွားဖို့ cmd ဆိုပြီးရှာပါပြီးရင် pip install virtual env ဆိုပြီးလုပ်ပါtype လုပ်ပြီး enter လုပ်လိုက်ပါဒီမှာ download ဆိုပြီးသားမလို့ requirement already specified ဆိုပြီးတော့ပြနေပါလိမ့်မယ်ပြီးရင်ကျွန်တော် virtual environment ကို install လုပ်ပြီးတော့လို့ရှိရင်ကျွန်တော် virtual environment လောက်ကပါမယ် virtual environment လုပ်ဖို့အတွက်ကိုယ့်ရဲ့ file စီသွားပါဒီမှာကျွန်တော်တို့ virtual environment ကို activate လုပ်ရပါမယ်အဲကြောင့်ကျွန်တော်အရင်ဆုံး Django project ကိုအရင်ဆုံးလုပ်ပါမယ် Django project ကိုလုပ်ဖို့ဆိုရင်ကျွန်တော်နောက်ထပ် install လုပ်ရမယ့်ဟာတစ်ခုရှိပါအဲဒါ Django ပါဒီ pip install Django ဆိုပြီးတော့ install လုပ်ပြီး enter ခေါက်လိုက်pip install Django ဆို type လုပ်ပြီး enter ခေါက်လိုက်ပါ okay အဲဆို Django ရပါပြီအဲကျွန်တော်အရင်ဆုံး Django project ကိုလုပ်ပါမယ် Django project ကိုလုပ်ဖို့အတွက်ကျွန်တော်တို့Django project ကိုလုပ်ဖို့အတွက်ကျွန်တော်တို့တစ်ခုကျွန်တော်တို့ Django project လုပ်ဖို့အတွက် project တစ်ခုလုပ်ရပါမယ်အဲ့ project နာမည်ကိုအရင်စဉ်းစားပါမယ် project နာမည်ကသူကဒီမှာ my site လို့ပေးထားပါတယ်အဲကြောင့်ကျွန်တော်တို့လည်း my site လို့ပဲပေးပါမယ် Django project လုပ်ဖို့ဆိုရင် command prompt မှာ Django -admin start project my site ဆိုပြီးတော့ Django admin start project my site ဆိုပြီးတော့လုပ်လိုက်ပါ my site ဆိုတာတော့ကိုယ့် project နာမည်ပဲဖြစ်ပါတယ်ပြီးရင် enter ခေါက်လိုက်ပါအဲဆိုကိုယ့်ရဲ့ဟိုလေးကိုသွားပါကိုယ့်ရဲ့file explorer လေးကိုသွားပါပြီးရင်အဲ့ project လေးတစ်ခုရောက်လာပါလိမ့်မယ်ဒီမှာကျွန်တော်ဒီမှာ my site ဆိုရဲ project လေးရောက်လာပါပြီ my site ဆိုရဲ project လေးရောက်လာပြီဆိုရင်ကျွန်တော်တို့နောက်ထပ်လုပ်ရမှာကျွန်တော်တို့အရင်ဆုံး virtual environment ကို install လုပ်ရမှာဖြစ်ပါတယ်အဲကြောင့်ကျွန်တော် virtual environment ကို activate လုပ်ဖို့ဆိုရင် cd ကိုယ့်ရဲ့ folder လေးကိုသွားပါပြီးရင် virtual env ပြီးရင် virtual environment နာမည်ကို vnv လို့ပေးလိုက်ပါမယ် vnv အဲဆို virtual environment ကိုတွေ့ရမှာဖြစ်ပါတယ်ကိုယ့်ရဲ့ folder ထဲမှာဒီမှာပါခင်ဗျာ vnv ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒါကို activate သွားလုပ်ရပါမယ် activate လုပ်ဖို့ဆိုတာ cd venv ကိုယ့်ရဲ့ virtual environment folder ကိုသွားပါcdvevv ဆိုပြီးသွားပါပြီvirtual environment folder သွားပြောလို့ရှိရင်ဒီ scripts တွေကိုထပ်သွားပါပြီး activate ဆိုပြီးတော့ type ပြီးတော့ enter ခေါက်လိုက်ပါအဲ့ဆိုလို့ရှိရင်ဒီနားမှာ vvv ဆိုပြီး virtual environment လေး install ဖြစ်လာပါမယ်ကျွန်တော် virtual environment ထဲမှာဒီ Django ကို install လုပ်ဖို့ပြန် install လုပ်ရပါမယ်ဒီ Django ဆိုပြီးတော့ pip install Django command ကိုသုံးပါခင်ဗျာအဲ့ဆိုတော့ collecting Django ဆိုပြီးတော့ပြနေပါလိမ့်မယ်အဲ့ဆိုတော့အခုထိ download ဆွဲနေတော့မှဖြစ်ပါတယ်ဆိုကျွန်တော်တို့ install လုပ်နေတဲ့အချိန်မှာတခြားဟာကိုကျွန်တော် folder သွားဖွင့်ပါမယ် folder သွားဖွင့်ဖို့အတွက်ကိုယ့်ရဲ့ code editor နဲ့ဖွင့်လို့ရပါတယ်
ကျွန်တော် visual နဲ့ဖွင့်ပါမယ် open folder inside selectအဲ့ဆိုကျွန်တော် Visual Studio Code ထဲရောက်ပါပြီပြီးရင်ကျွန်တော်တို့ကျွန်တော်လုပ်ရမယ့်ဟာကျွန်တော်တို့ server ကိုအရင်ဆုံး run ကြည့်မှာဖြစ်ပါတယ်ကျွန်တော်တို့ server မ run ခင်မှာကျွန်တော်ပြောချင်တဲ့ဟာတစ်ခုရှိပါတယ်အဲ့ဒါ define တွေအကြောင်းပါ setting ဆိုတာကိုယ့်ရဲ့ project တစ်ခုလုံးရဲ့ setting ဖြစ်ပါတယ် URL ဆိုတာကိုယ့် project မှာရှိတဲ့ URL တွေကိုဘယ်လိုလုပ်မလဲဆိုတာပြောတဲ့ file ဖြစ်ပါတယ်ဒီ manage.py ဆိုတာကျွန်တော်တို့server run တာတို့ migrate database လုပ်တာတို့ကိုလုပ်တဲ့နေရာမှာအဲ့ file နဲ့အဲ့ manage.py နဲ့ scripts တွေကိုယူပြီးတော့အသုံးပြုရမှာဖြစ်ပါတယ်အဲ့ကျွန်တော်တို့အရင်ဆုံးserver ကို run ပါမယ်အဲ့ကြောင့် py ကိုယ့်ရဲ့ terminal cmd မှာ manage.py run server ဆိုပြီးတော့ထည့်လိုက်ပါအဲ့ဆိုကိုယ့် terminal မှာအဲ့လို run ပြီးလို့ရှိရင်သူကဒီလို watching for files changes will start reloaded ဆိုပြီးတော့ပေါ်လာပါလိမ့်မယ်အဲ့မှာသူက link တစ်ခုပြပါလိမ့်မယ်အဲ့ဒါကို control plus official မှာဆိုရင်အဲ့ဒါကိုသူကကိုယ့်ရဲ့ official မှာဆိုလို့ရှိရင်ကိုယ့်ရဲ့အဲ့ဟာကို control plus right click နဲ့နှိပ်လိုက်ပါဆိုဒီလိုမျိုးတွေ့ပါလိမ့်မယ်အဲ့လိုမရမ်းချင်ဒီလိုမျိုးရှာလို့ရပါတယ်127. အဲ့ဆိုဒီလိုမျိုး the install work successfully congratulations လို့ပြလို့ရှိရင်ကျွန်တော်ရဲ့ပထမဆုံးကျွန်တော်ရဲ့ပထမဆုံးdevelopment ကိုလုပ်ပြီးရပါပြီကျွန်တော်တို့ development လုပ်တဲ့အချိန်မှာတခြားဒီဟာကတော့ host နာမည်ပေါ့ဒီဘေးနာက port name ဖြစ်ပါတယ်ကျွန်တော် port name ကိုပြောင်းလို့ရပါတယ် port name ကိုပြောင်းဖို့ကျွန်တော်တို့နောက်တစ်နည်းနဲ့ပြန် run ကြည့်ပါ manage.py run server 8080ဆိုပြီးတော့ပြောလိုက်ပါမယ် port name ဒီမှာသူက manage.py run server 8080 py 8080အဲ့ဆိုဒီမှာ8080ဆိုပြီးတော့ port အနေနဲ့တွေ့ရပါမယ်တခြားတစ်နည်းကကြတော့ကိုကြိုက်တဲ့ server မှာ run လို့ရပါတယ်ဥပမာနေဖြစ်ပြောမယ်ဆိုရင် manage.py 8000လို့လိုက်ပါဒီမှာ0ဆိုတာတော့IP address 0 run server 0ပါမှာ0ဆိုတာ IP address 0.0.0.0 ကိုပြောဖြစ်ပါတယ်အဲ့ဆိုတော့ဒီနားမှာ server run နေပြီလို့ပြပါလိမ့်မယ်ကျွန်တော်တို့ server run ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် app လုပ်ပါမယ် app ဆိုတာကဒီ Django မှာကိုလုံးမဲ့ apps app ဆိုတာကဒီ Django မှာကိုက register လုပ်တဲ့ app register လုပ်တာတက်ထားမယ်ဒါမှမဟုတ်လို့ရှိရင်အဓိက app ကိုတက်ထားမယ်ဆိုအဲ့ဒါ app လို့ခေါ်ပါတယ်ဆို app ကိုလုပ်ဖို့အတွက် terminal မှာ py manage.py start app ကျွန်တော် app နာမည်ဒီနား py manage.py start app pool ဆိုတာ app နာမည်ဖြစ်ပါတယ်အဲ့ enter နှိပ်လိုက်ပါအဲ့ဆိုဒီနားမှာ pool ဆိုရဲ folder လေးတစ်ခုရောက်လာမှတွေ့ရမှာဖြစ်ပါတယ်
ကျွန်တော်တို့ app ဆိုရယ် pull လုပ်လို့ရှိရင်အဲ့ pull ထဲမှာဘာမှrun လိုက်လို့ရှိရင်ဒီမှာဘာမှတွေ့ရမှာမဟုတ်ပါသေးပါဘူးကျွန်တော်ပြပါမယ် shop run server ဒီနားမှာကျွန်တော်တို့ Django ရဲ့ default page ပဲတွေ့ရမှာဖြစ်ပါတယ်အဲ့ဒါကိုတွေ့ရဖို့အတွက်ကျွန်တော်တို့ကကျွန်တော်တို့ pull ဆိုတဲ့ application မှာ views.py ဆိုတဲ့ file မှာpools က views.py views.py file ကဘာလုပ်ပေးလဲဆိုလို့ရှိရင် views.py file ကဘာလုပ်ပေးလဲဆိုရင်ကို application မှာအမြင်ရမယ့်ကို application ကိုလာတဲ့ user ရဲ့ interface ကိုလုပ်ပေးရဖြစ်ပါတယ်အဲဆိုကျွန်တော်တို့ views ကိုလုပ်ဖို့အတွက် function လိုအပ်ပါတယ် function ကကိုကြိုက်တဲ့နာမည်ကျွန်တော် home လုပ်ပေးလိုက်ပါမယ်ဒီဘေးနားမှာ request ဒါကျွန်တော်တို့ဒီနားမှာ http response ဆိုတဲ့ဟာကိုထည့်ရပါမယ်return http response ပို့ပြီးတော့ပြီးဒီနားမှာ header 1ကျွန်တော်ဒီ hello ဆိုတဲ့စာသားကိုပေါ်အောင်လုပ်မှာဖြစ်ပါတယ်ကျွန်တော် views.py မှာ views ကိုတစ်ခုရေးပြ hello ဆိုတဲ့စာကြောင်းကိုပြတဲ့ views ကိုရေးပြပါပြီဒါပေမဲ့ကျွန်တော်တို့ URLs လုပ်ပါတယ် URLs ကဘာလို့URLs ကဘာလုပ်ပေးလဲဆိုလို့ရှိရင်ကို views တွေကိုကိုယ့်ရဲ့ folder ဥပမာအနေဖြင့်ကျွန်တော်ဥပမာတစ်ခုပေးပါမယ်ဥပမာဒီ Django page မှာဆိုလို့ရှိရင် Django project.com ဆိုတာတသက် URLs ဒီ en ဆိုတဲ့ဟာတသက် URLs အဲ့လိုမျိုးကိုပြောဖြစ်ပါတယ်ဆိုကျွန်တော် URLs ကိုသွားရေးပါမယ်URLs ကိုရေးဖို့အတွက်ကိုယ့်ရဲ့ app pool ဆွဲမှာ file တစ်လုပ်ပါအဲ့နာမည်ကို urls.py လို့ပေးလိုက်ပါဒီ settings.url မှာလည်းsettings my site ထဲမှာလည်း urls file ရှိပါတယ်ကျွန်တော် urls.py မှာ pool မှာရှိတဲ့ urls.py မှာ import path ဆိုပြီးတော့ရေးလိုက်မယ်ပြီးရင်ကျွန်တော်တို့view ဆိုရဲဒီ views.py နဲ့ဒီ function ကိုလည်းထည့်မှာဖြစ်တဲ့အတွက် from .import views ဆိုပြီးတော့ရေးရပါမယ်ပြီးရင် url pathprs contents is equal to path ဒီတိုင်းမှာ path ဆိုတာ urls pattern ပါဥပမာပြောပြမယ်ဆိုရင်ဒီ path ဆိုတာဘာလုပ်လဲဆိုတော့ကျွန်တော်တို့ comma ဒီမှာ hello ဆိုရင်ဒီကနာမည်ကိုပြောတာဖြစ်ပါတယ်ဒီ hello ဆိုရင် path ပါကိုရှာမဲ့ urls ကိုပြောတာဖြစ်ပါတယ်ဆိုကျွန်တော် hello လို့ပြလိုက်မယ်ဒီနားမှာကိုယ့်ရဲ့ဒီဒုရမဲ့ arguments က views ကိုရေးရမှာဖြစ်ပါတယ်ဒီဟာအရင်ဆုံး urls နောက်တစ်ခုက arguments views. ကျွန်တော်ရဲ့ဒီဘေးနား home ကိုသွားယူရမှာဖြစ်ပါတယ် views. home နာမည်ပေးရပါမယ် name က home လို့ပေးလိုက်ပါမယ်ပြီးရင် comma ထည့်ဖို့မမေ့ပါနဲ့ကျွန်တော်တို့ဒါကိုထည့်ပြောရဆိုပေမဲ့ကျွန်တော် run လို့မရသေးပါဘူးကျွန်တော် run ဖို့အတွက်ဒီအဓိက
project ဖြစ်တဲ့ my site က URLs မှာဒီ URLs file ကိုသွားပြပေးရပါမယ်။အဲကြောင့်ကျွန်တော်ဒီ19ကြောင်းမြောက်က from django.url import path, include ဆိုပြီးတော့ထည့်လိုက်ပါမယ်။ပြီးရင်ဒီ URLs button မှာ path ဆိုပြီးတော့ hello include their pool app နာမည် pool.pfiles နာမည် URLs ဖြစ်ပါတယ်။ဒီ comma ထည့်ပါမယ်။ပြီးကျွန်တော်တို့တစ်ခုကျန်သေးပါအဲ settings ထဲမှာကိုယ့်ရဲ့ app ဒီ settings ထဲက install app မှာကိုယ့်ရဲ့ pool ဆိုတဲ့ apps လေးကိုထည့်ရမှာဖြစ်ပါတယ်။ poll ပြီး comma ထည့်ပါကျွန်တော်တို့ဒီ pool မှာရှိတဲ့ URL ကို hello လို့မပေးတော့ဒီတိုင်းအလွတ်ပဲပေးထားလိုက်ပါမယ်။အဲ့ဒါကျွန်တော် run ကြည့်ပါမယ်။ py manage.py run server ကျွန်တော်သွားပါမယ်။ဒီမှာတော့ဘာမှတွေ့မယ်လို့မပြောပါဘူး။ဒီနားမှာ hello ဆိုပြီးတော့ရိုက်ကြည့်လိုက်ပါ။အဲ့ဒါကျွန်တော်ခုနဒီ hello လို့ရိုက်ထည့်လိုက်တဲ့ဒီ URL ကဘယ်ကိုသွားလဲဆိုတော့ကျွန်တော်တို့အရင်ဆုံးmy site မှာရှိရဲ့ hello ကိုသွားပါတယ်။ hello သွားပြီးတော့ hello ကိုသွားရဲသူက views မှာ pools.url ကိုထောက်ပါတယ်။အဲ URLs ကနေဘယ်ကိုပြန်သွားလဲဆိုတော့ဒီအလွတ်ကိုသွားပါတယ်။ဒီထဲမှာဘာမှမရှိရဲ့ထဲကိုသွားပါတယ်။ပြီး views.home ကိုသူကပြန်သွားပါတယ်။ views.home ဆိုတာဒီ function ကိုပြောတာဖြစ်ပါတယ်။ပြီးနာမည်က home ဖြစ်ပါတယ်။ so ကျွန်တော်ရဲ့ပထမဆုံး views ကိုရေးပြပြီး URLs လည်းလုပ်ပြီးသွားပြီအဲကြောင့်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ပါမယ်အကယ်ဒီဗီဒီယိုကိုကြိုက်နေတဲ့ဆိုလို့ရှိရင် Coding with KK ကို Facebook page နဲ့ YouTube channel ကို subscribe လုပ်ပေးပါခင်ဗျာကျေးဇူးတင်ပါတယ်